ဆိုတော့ဒီနေ့ကျွန်တော်တို့ကတော့ဒီအဖုထွက်ပြီးရောင်းနေတာကိုဗာလိမ်ရမလဲအဖုထွက်ပြီးရောင်းနေတာကိုဘယ်လိုမျိုးတက်တာအောင်လုပ်ရမလဲပြင်ဖြိုးပါလို့ပဲပေါ့နော်အာရာသီလာချင်းအဖုထွက်တဲ့သူတွေတခါတလေကြာလို့ရှင်အဖုထွက်ပြီးအနီးဆက်လေးတွေကျန်ခဲ့တဲ့သူတွေဆိုလို့ရှင် တတ်တာတော့အမယုတ်တွေဖြစ်မသွားအောင်ဘယ်လိုသုံးရမလဲဘယ်လိုလုပ်ရမလဲလို့မေးလို့ရှိတယ်အဲ့တော့ဖြိုးပါကတော့အလွယ်ဆုံးနည်းကိုပြောပြရမယ်ဆိုလို့ရှင်เนาะရှီမတ်စကတ်တာပဲရှီမတ်စကတ်တဲ့အခါမှာဖြိုးပါတို့မျက်နာပေါ်မှာရှိတဲ့အနာအစာတွေပြီးတဲ့အခါကျတော့ဒီနီးမြန်းရောင်ရမ်းနေတဲ့အရာတွေကို သေချာဆူးတဲ့လောက်ပေးနိုင်တဲ့ရှီမတ်စ်လေးတွေသုံးမယ်ဆိုအရန်ကောင်းပါတယ်လက်တလောတော့ဖြိုးပါကဒီအော်နက်မဂျီရှန်မတ်စ်ကသူတို့ရဲ့ဘန်နတ်မတ်စ်လေးသုံးနေတယ်ဖြိုးပါကနှာခေါင်းကဒီဝှက်ဟက်ပေါ့နော်ဖြိုးပါကကြတော့လို့မျိုးချွေးပေါက်ထဲမှာအဖြူအစီစီလေးထွက်တာအချို့လူတွေကြတော့အမဲရောင်အစီစီလေးထွက်တာတယောက်နဲ့တယောက်နဲ့မတူဘူးအဲ့တော့ဖြိုးပါကကြတော့ဒီနှာခေါင်းကပြည်ကိုညှစ်ထုတ်ပ
လား၃ပေးချင်းအပြင်ရှီမတ်စ်တွေရဲ့အာဟာရတွေဒီ essence တွေ serum တွေကိုအသားရည်ပို့ပြီးစိတ်ဝင်စေတယ်အဲပို့ပြီးတော့ကောင်းတာတစ်ခုကဒီ honest magician mask ထဲမှာ serum တွေအများကြီးပဲပါတယ်တော်တော်လေးထူတယ်ဖြူပါအားလုံးမြင်ရအောင်လို့တစ်ချက်ပြပေးပါမယ်magician နဲ့ထုတ်ထားတယ်သူရဲ့ငှက်တိုက်နဲ့လုတ်ထားတဲ့ mask ကလေဒီ mask အသားလေးရအစာအရန်နူးရန်နဲ့သူကဖြစ်ဖြစ်တတပဲလို့ဖို့လို့ရပါဘူးဆိုတော့အရန်ဆွဲလိုက်လို့ရှင်ပြဲသွားနိုင်ချေရှိတယ်ပြီးတော့သူ့ထဲထဲမှာဒီလိုမျိုး plastic ဖတ်လေးနဲ့ခံပြီးထုတ်ထားတဲ့အတွက်ကြောင့်ပုံမပြတ်ဖဲနဲ့ဖြစ်ပါတော့မျက်နှာပေါ်ကတ်လို့ရတယ်ပေါ့နော်အလုံးမြင်တဲ့အတိုင်းပဲဒီ mask အသားလေးကလုံးဝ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 ပေါပါလေးဖြူပါမျက်နှာပေါ်မှာလုံးဝတလီရတယ်လို့ဖြစ်တယ်အာပြီးတဲ့ခါကျတော့အင်းမြနေရပဲနေလို့ကောင်းတယ်အခုပြောသလိုပဲဒီထဲမှာဆိုလို့ရှိရင် serum တွေကအများကြီးပဲပါတာအဲ့တော့ဖြူပါဒီထဲဟာလေးနည်းနည်းထုတ်လိုက်မယ်ဒီကရန်ပြောရင်လက်ထဲထည့်ထားရုံနဲ့မဟုတ်ဘူးဒီအိတ်ထဲမှာနည်းနည်းကြံသေးပြီးတော့မှဖြူပါဒီအပြင်ကနေပြီးတော့လိုက်ပြီးတော့လိမ့်ပေးလိုက်ပါတယ်ဒီရဟာတွေကိုထပ်ယူတယ်လက်ထဲထည့်တယ်ပြီးလို့ရှင်မျက်နှာပေါ်မှာထပ်ပြီးတော့မျက်နှာရောလယ်ဘင်းရောကို mask ပြီးတဲ့အချိန်မှာထပ်ပြီးတော့လိမ့်ပေးပါတယ်အဲ့ဒါပြီးရင်တော့ခဏတော့စောင့်ပေးတယ်ဒီခါလေးကြာလို့ရှင်ဒီ serum တွေကမျက်နှာတွေကိုအရန်ကြီးစိတ်မဝင်သွားဘဲနဲ့အပေါ်မှာနည်းနည်းချွဲချွဲလေးခံစားရတယ်ဆိုပေမဲ့အဲ့ဒီချွဲချွဲလေးဖြစ်နေတာတွေကလုံးဝ collagen ဖြစ်မှုကိုအားပေးတာဆိုတော့ပြုပါတော့အကုန်ဆုံးနဲ့ဒီ banana mask လေးကိုသုံးပြပြချင်းဖြူပါခန်းစားလိုက်ရတာအားလုံးလည်းတွေ့မှာထင်တယ် before နဲ့ after မှာကြည့်မယ်ဆိုရင်မျက်နှာကတော်တော်လေးကို fresh ဖြစ်ပြီးတော့လင်းလင်းလေးဖြစ်သွားတာကိုခန်းစားရတယ် hello အဲ့တော့ဒီနေ့တော့ဖြူပါရေချိုးပြီးသွားပြီတော့ဖြူပါက review ပေးဖို့လဲတာစုနေတဲ့ဖြူပါရဲ့ဒီ honest magician mask ထဲကသူတို့ရဲ့ carbon film နဲ့လုပ်ထားတဲ့ mask ပါဒီ mask ကကြတော့ဖြူပါတို့လိုမျိုးအဖူတလုံးစိမ်နေစီရမ်းပြန်တဲ့သူတွေချွေးပေါက်ကျဲတဲ့သူတွေဒီလိုမျိုးအနီနီနီတွေကျန်ခဲ့တဲ့သူတွေအတွက်ကလုံးဝ perfect ဖြစ်တယ်ဒီ mask လေးကိုဖြူပါနောက်မှ review အရှိအသေးချပြပြမယ်ဒါပေမဲ့အခုတော့အားလုံးအတွက် demonstration လုပ်ပြပါမယ်ထာရာသူအနက်ရောင် mask ဖြစ်တယ်အခုလိုကင်လိုက်လို့ရှင်လုံးဝချောချောជីជីအီအီတုံတုံလေးနဲ့ကိုင်းလို့ကောင်းတယ်အဓိကချက်ကတော့ကိုင်းလို့ကောင်းလို့ပေါ့နော်ပြီးခါကျတော့ဖြူပါကသူ့ကိုအာဘယ်လိုမျိုးကြိုက်လဲဆိုလို့ရှိရင်သူ့ရဲ့ဒီ mask အသားကလုံးဝဟို charcoal infuse လုပ်ထားတယ် carbon film ဖြစ်တဲ့အတွက်ကြောင့်ဒီမျက်နှာပေါ်မှာလေသူကပြေးကပ်ပြီးလို့ရှိရင်လုံးဝမကွာတော့လုံးဝဟာစီဟာစီမဖြစ်ဘူးအဖက်ဖက်တွေမလန့်မဲနဲ့မျက်နှာပေါ်မှာလိုလေးပြေးကပ်ပြီးတော့ JD တုံးလေးလို့တင်ညာဖြူပါပြ Do you want to know?ဒါဒီအစကားတော့အများကြီးပြောလို့မရဘူးပါဇက်ပေါက်လေးကတိတိလေးပဲပါလို့ဒါပေမဲ့ဒီ mask ရဲ့အသားကသူတို့ရဲ့ဒီ honest magician mask မှာထွက်တဲ့အခြား banana's နဲ့မတူဘူးနဲ့တော်နေနဲ့ပို့ထူတယ် confirm ဖြစ်ပြီးတော့ဒီခုနပြောသလို6ခုပါတဲ့အတွက်ကြောင့်သူကလေအထက်ထက်ကြီးရအစီတွေကိုအဲ့လိုစုပ်ပြီးယူထားမှဖြစ်ပါတယ် magician mask ရဲ့ဒီ mask ကိုကတ်ထားတဲ့ပုံစံက
တော်တော်လေးကိုမျက်နှာပေါ်မှာကွက်တီဖြစ်အောင်လှုပ်ထားတယ်ဖြိုးဖက်ထက်မျက်နှာကြီးတဲ့သူတွေကတော့နည်းနည်းလေးလိုနေမှာပေါ့နော်ဒါပေမဲ့သူကမျက်နှာပေါ်မှာကွက်တီလေးဖြစ်ပြီးတော့လုံးဝအဖက်ဖက်တွေမလန်တဲ့ပုံစံအောင်ဖြစ်တယ်အရင်သဘောကျတယ်မိနစ်20လောက်ခဏထားလိုက်ပါမယ်အခုခဏလေးစိမ်းလှည့်ပြီးစမ်းထားလိုက်ပါမယ် And it feels so bright It's like luck is raining on me ထားမှာပြောလို့ရှိမတ်စကပြီးတော့တ냐လုံးမအိတ်တင်ပါဘူးအခုတော့ဖြိုးဖက်ခွာလိုက်တော့မယ်တရာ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 အဲ့ကိုရဲ့မျက်နှာပေါ်မှာရှိတဲ့အမဲဇက်တွေအနီဇက်တွေကိုသူကနည်းနည်းစုပ်ယူသွားတယ်ဆိုတော့ effect ရှိတယ်လို့တော့ပြောတယ်စိုက်ကိုပဲတွင်းတွင်းတကယ်ပဲဖြစ်ဖြစ်ဒီ mask ကတော့အရန်ကောင်းတယ်ဒီမှာပဲကြည့်လိုက်ပါဖြစ်ပါမျက်နှာလုံးဝ glow glow တမေကြံသေးတယ်အဲ့တော့ဖြစ်ပါနည်းနည်းယူလိုက်မယ်လယ်မင်းမှာလိမ့်ပါမယ်တော့အများကြီးပဲကြံသေးတယ်ကဲ carbon film လောက်ထားတဲ့ mask ကလေဘလို့လဲဆိုလို့ရှင်သူရဲ့ဒီ mask ရဲ့အနှံ့ပေါ့နော်အနှံ့လေးရလဲတော်တော်လေးသင်းတယ်ဟိုလိုမျိုးမွေးကြိုင်လန်းဆန်းတဲ့အနှံ့မျိုးအနှံ့ပြင်းပြင်းနေထည့်ထားတာမဟုတ်သင်းသင်းလေးပဲထည့်ထားတဲ့အပြင်ဒီ serum ရဲ့လုံးဝမကြီးကန်ကြည့်လိုက်အရင်ကြီးစီးကပ်မှုလုံးဝမရှိဘူးအခုဖြောပါစိန်လေးနဲ့တရေကဆက်ကြည့်လိုက်အောင်